กันเตียอายุปุจจาเมยะဒီနေ့သာသနာတော်နှစ်2550ခုကောဇာတက္ကရာ1369ခုနှစ်တပေါင်းလာပြီကျော်10ရက်ကရနေ2008ခုမလ31ရက်တနင်္လာနေ့ညချမ်းအချိန်ရန်ကုန်တိုင်းမင်္ဂလာတောင်ညွန့်မြို့နယ်ဥယျံရက်ွက်ပြိဿံဥယျံရန်ကုန်ဝန်အတွင်းမိသားစုဓမ္မယုံကြည်အတွင်း၌ပြိဿံဥယျံရန်ကုန်ဝန်တမိသားစုများရဲ့တတိယအချိန်ဓမ္မပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျိုးစားပြုလို့အားထုတ်နေကြတဲ့အခါမှာပေါ်မြောက်ဘွယ်အဖြစ်ဖြင့်အမိုက်ရဘွယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောစိတ်အေးစရာသာသနာတရားတော်ပေါ့စိတ်အေးစရာသာသနာဆိုတဲ့တရားပေါ့အာယုံပြုကြမယ်ရသုဘောဝတ္တိဝါစံပိမေပတောပိစအနစ္စကောမနုတေဟိသုတေခိတောကောအတံတောမဟာမုနိမနုတေဟိစကားကြွန့်ကျင်ဆိုင်အထူးခြားလူပုဂ္ဂိုလ်အများတို့ကသုတေခိတောကောင်းသောမွတ်သွင်ပေးအပ်ပါသောသုဘောပိအတိကင်းဝေတောတေဝကျက်တူလေးမဲ့ပင်တော်လဲဝါစံတင်ပြအညာလူစကားကိုဝရတိအများတကားနားလည်လာအောင်ကောင်းစွာမွတ်ပြောဆိုတတ်ပါသည်မနုဿေအကကျွမ်းကျင်စွန့်အင်ထူးခြားလူပုဂ္ဂိုလ်အများတို့ကသူတိတ်ခိတော်ကောင်းစွာမွတ်တင်ပေးအပ်ပါသည်တော်မကတောပိမကတောပိအတိထုံတိုင်းတော်တယ်ကမြောက်ရင်ပင်တော်လဲနေသကောလူအများကသဘောချအောင်ကပြတတ်ပါသေး၏မလုံးတည်းရဲ့ရှင်လဲရှိစွမ်းအပ်ပြီပဲအတိထူးခြားပညာရှိလူအများတို့ကသုတေခိတော်နိမန်လမ်းမှန်စနစ်မှအောင်စွမ်းအပ်ဆောင်ပါကောင်းစွာမွတ်သင်ပေးအပ်ပါသေးသောမဟာမုနိအတိထူလာမြတ်ဗုဒ္ဓ၏ဆုံးမနိုင်လုံးလာကုညာငါခဲ့သူသောလူသားစီကကောအတန်တို့အဘယ်မလီမလီမမရင်ကြီးပဲရှိရာအန်နီတန်တို့ဧဝစိတ်အစဉ်အေးရင်ကြီးရမည်သာလျင်ဩတိစိတ်အေးစရာသာသနာကြောင့်ကောင်းစွာမတွေ့ဖြစ်ရပါသည်တည်းဒီမိမိတို့မှာစိတ်မအေးစရာကအာလုံးပြာပေါင်းကြည့်ရင်နှစ်ခုပါပဲတဘောအလုံးစိတ်မအေးစရာအဆိုးတွေတူရာပေါင်းကြည့်ရင်ဒုက္ခကိလေသာတဲ့နှစ်ခုဝိနာတိစတဲ့ခန္ဓာဒုက္ခလောဘဒေါသမောဟဥစည်းတဲ့ကိလေသာဉာဏ်နဲ့အဆိုးတွေအလုံးဟာအဲ့ဒီကိလေသာကမြေဖြောက်ခန္ဓာကြီးပဲဒါကြောင့်စိတ်မအေးရတာဒုက္ခကိလေသာရှိနေလို့ဗုဒ္ဓသာသနာဆိုတဲ့အဲ့ဒီအဆိုးတွေကိုအနိုင်ယူလွန်မှုဖို့ရာအတွက်ပေါ်လာတာဗျာသာသနာဆိုတဲ့ဒုက္ခနဲ့ကိလေသာကိုစိန်ခေါ်ပြီးတော့အားပြန်အနိုင်ယူပြီးတော့ပေါ်လာခဲ့တာဒုက္ခကိလေသာပေါ်လာရင်နောက်ဆုတ်ပေးဖို့သာသနာပေါ်လာခြင်းမဟုတ်ဒုက္ခကိလေသာတွေကိုအရှုံးပဲလဲမြောက်ဖို့
သာသနာပေါ်လာခဲ့တာမဟုတ်သာသနာကဘုံမှာအဲ့ဒီဒုက္ခကိလေသာအဆိုးတွေရှိနေလို့ပေါ်လာခဲ့တာအဲ့ဒါကြောင့်လည်းစိတ်အေးရတာဗောဗျာစိတ်မအေးစရာအဆိုးတွေပေါ့အနိုင်ရတော်မနိုင်တဲ့ကြောင့်သာသနာဟာစိတ်အေးစရာဒါကြောင့်စိတ်အေးစရာသာသနာကိုနာစကားလေးကကိုအဝေယုံညံ့တဲ့ဒရိစံလေးတွေကိုကြည်ပြီးတော့ကိုဟာကိုအားပေးတဲ့စကားပါယုံညံ့အောက်တန်းကြတဲ့ဒရိစံလေးတွေကြည်ပြီးတော့မှကိုဟာကိုအားပေးတဲ့စကားသူဝဝရတိဝါစံပိမေကတောပိစနိစကောလူတွေကစကားကျွမ်းကျင်တဲ့လူတွေကသင်ပေးတဲ့တော်တဲ့ကကျက်တူရွေးဆိုတဲ့မဲ့စကားသင်ပေးရင်ကျက်တူရွေးဆိုတဲ့မဲ့ဟာစကားပြောတတ်တယ်လူနားလည်အောင်စကားပြောတတ်တယ်သူများပြောတာလည်းနားလည်တယ်သူကလည်းသူများနားလည်အောင်ပြောတတ်တယ်သင်တော့လည်းအရာစကားလုံးပဲသင်ရင်တော့အရာစကားလုံးပဲပြောတာမှာပေါ့တရားစကားပါသင်ပေးတတ်တဲ့ပုဂ္ဂိုလ်တွေများတွေ့လို့တရားစကားပါသင်ပေးရင်တော့တရားစကားပါပြောတတ်တယ်ဗျာစတူရရလူတွေကသင်ပေးမယ်ဆိုရင်တော်တဲ့ကစတူရဆိုတဲ့ဒရိစံမှတ်တော်မှာပဲလူနားလည်အောင်စကားပြောတတ်ပါသေးတယ်သူများပြောတာလေနားလည်ပါတယ်မကတောပိစနိစကောအကတတ်တဲ့လူတွေကအကအကျွမ်းကျင်တဲ့လူတွေကမြင်မာလာမန်တင်ပေးရင်တော်တယ်ကမြောက်ရိုင်းတောင်မှာပဲလူတွေသဘောကျအောင်ကိုယ်နေအောင်ကတ်တတ်သေးတယ်တင်ပေးလို့ရှိရင်မြောက်တောင်မှာလူသဘောကျအောင်ကတ်တတ်တယ်ကောအတန်တော်မဟာမုနိဒီမလမတင်ပေးတတ်တဲ့တင်ညာရှိသူတော်ကောင်းဖြစ်တဲ့လူတွေကတင်ပြပေးလို့ဤစနစ်ကိုရထားတဲ့ငါကဲတော်တော်လူသားတယောက်ကဩဘာဖြစ်လို့မလိမ္မာရပဲနေရမလဲဘာဖြစ်လို့မယဉ်ကျေးပဲနေရမလဲဩဘာဖြစ်လို့မတတ်ပဲနေရမလဲကိုယ့်ကိုယ်ကိုအားပေးတာကျက်တူရွေးတော်စကားသင်ပေးတတ်တာဘယ်နဲ့ငါကမတတ်ပဲနေရမလားမြောက်တောင်သင်ပေးရင်လူတွေသဘောကျအောင်ကားတတ်သေးတာငါကလူပဲနေမှလမ်းမှာသင်ယူလေ့လာပွင့်ရရင်ငါဘာလို့မတတ်ပဲနေရမလဲငါဘာဖြစ်လို့နားမလဲပဲနေရမလဲမယဉ်ကျေးပဲနေရမလဲအဲ့လိုအားပေးတဲ့စကားဗျာ။ဒါကြောင့်စက်တူရွေးပင်စကားတင်ညာလူစကားပြောကြတတ်ပေ၏။စက်တူရွေးစကားပြောတာတော့ကြားပူးကြပါလေ။တွေ့ပူးကြပါလေ။လူတွေကရှိခေါ်ရှိပဲတို့တိုက်ကြောတို့ဆိုတဲ့စကားလုံးမျိုးသင်ပြီးရင်သူကအဲ့လောက်ပဲပြောတတ်တာပေါ့။ဒီတဲ့တရားစကားပါသင်ပေးတဲ့ပုဂ္ဂိုလ်နဲ့တွေ့အောင်မပြောတဲ့တရားစကားလဲကျက်တူရွေးပင်စကားတင်ညာလူစကားပြောကြတတ်ပေ၏ကျက်တူရွေးတောင်းမှလူသင်ပေးရင်လူစကားကိုပြောတတ်တယ်မြောက်ကလေးပင်အကတင်ညာလူအလားထူချာကားတတ်၏ဟောဒီခိစ္စဥယျံတဲကမြောက်တယ်တို့တင်ထားတဲ့နောက်တည်းရှိမှာပါမြောက်တောင်မှာသင်ပေးရင်ကရတေတဲ့မြောက်ကလေးပင်အကတင်ညာလူအလားထူချာကတဲ့ဤလူကကိုကရတာလူကသင်ပေးလို့ရှိတယ်ဒါတော့သဘာဝကိုပြောတာပါတရားဘက်ကမြင့်ပြောရင်ဟောမြောက်တောင်မှာနိမလာမှာသင်ပေးရင်လိမ္မာတယ်နော်ယဉ်ကျေးတယ်စိတ်အေးရတယ်စ
Yadu ye zaga biora dalebe, loka zaga lauda tembe yan loka zaga lauba tamabo. Kuna biora lo teya zaga ba tembe ya kokune do yan teya zaga ba tamabo se iya mabo. Nyaukali kare de surale tabawa ayaga biora, tete kan chenzwa tembe ya de te kokune do yan nyauktaun se iya de nyauktaun ma lima de yinji de. Nyakalipen akate nyalwala tucha kata i kaunzwa lila kaunzwa chenya ngaluta ma peya maswanya peha pamesi. Yakula buddha miyaswatasanaromya jine tue chongwen ya nilo. Taya nisne pego pashugwen ya re lila gwen ya re nacha gwen ya re tenyu gwen ya re. ที่เอาเรื่องราวไปแล้วแล้วเด็กเช่นเช่นเจ้าก็อาทุกข์เป็นยาเลยไอ้ลูกก้องมันจะนิมมันละมันจะนิมมันเนี่ยเรื่องราวไปแล้วนิมมันละมันจะนิมมันเนี่ยพี่เจนจูจะอาทุกข์เด็กว่าเกิดตัวลูซาดีกว่ามาสวนยาเบฮาพามิชิบูดาจัดนั่นเนี่ยเด็กเจ้าเนี่ยมาเกิดตัวลูเดียดลูลาเดียว มาสวนไหนนะภาษียามาเลยไม่ได้ยาพูดยาที่โดนตีจับบ่หลังจากจิตวิญญาณไปอาเทศยาบ่กังวลลีลากังวลจิญญามาลุตามามาสวนยาเปียพามิชิมาสวนเดียพามามิชิบาลุโยระเลยมาเย็นจีเอเสนเอวะเสฉันตากังวลยาในอี ใจสันตองเต็มไปยึดติดใจใจสันตองเต็มไปยึดเรื่องอะไรอย่างนี้นี่มันละมันตอนเต็มหัวใจยินดีดีละสิอียาดีละสุดเป็นเด็กง่ายรู้เบ็ดใจยังมาบ่สิอียาสวยงามก็ยายามีเลยมาเย็นจีเอเสียเอวะสิฉันตากังวลยาในอีสิอียาตาลนาจับ กองจะเจียนเจียนมาเหตุการณ์กงสีเนี่ยมันมีบ่มาลุกเสียแล้วเดียวแต่ยังสัตว์ยีดะกองงูยามไม่สวยเจียนเจียนจู่ก็อาทุสียานี่มาแล้วมาอากงสีเลยไม่พอพอบ่ในป่ายอกอาลัวกงสีเลยสาวเนี่ยลูกสีป่ายเราโดอาปาลีบ่ยาลูกบุตรเราไปโดนเตียบ่หลังจากนี้สินี่ละ อะไรจะมาอะไรสัตว์ยี่ตัวเดียวเดียวคุณอะไรสั่งอะไรที่ไอ้มาดีจริงจริงเลยสัตว์ยี่ปุ๊กุสีมาเลยเดียวตัวหาตัวเบลีมามาเลยเดียวตัวหาตัวเบลจำมาเลยเดียวสัตว์ยี่เราเบลีปุ๊กุเนี่ยเปรี้ยมาจำมาบ่รู้เลยอะไรไม่บ่ปุ๊กุเจนโซดาสัตว์ยี่เบลีปุ๊กุสีมาอธิยาอยากจะ สิ่งที่อาจารย์นั้นจำคำว่าจริงยันจริงมันเอกาอกงสีเนี่ยมันมีบ่มาจริงจริงจู่ก็บอกมันอาทุสยาเพราะว่าอันนี้ทุกสยานิรันดร์สันนิษฐานอกงสีเลยพุทธศาสนาก็จะกล่าวดีจังพิมาเป็นพิจงซงก็อย่างแต่ยังไม่มีบ่รู้พี่อะไร อาตมาสิยาจอมเพื่อสอนอาการนี้ยานั่นเองดาลิไลสุจามะจัตุเวเป็นสกัดเดียญาลุสกะโยจัตเปอิญญาเกลเป็นอากาเดียญาลูอัลลา ทูชะกะไดกังวาลีลากังวาลีลากังวาจิญญากังวาจิญญามาลุตามามาสวัญยาเปหะปามะชีเปหะปามะชีไลมายินจีไลมายินจีอะเสนเอวะเสฉันตาเสฉันตาสังวายะไนอิ สิเอเสียตาลนาเจ้าปังสวัจิยันอจิมมัน
ေကံအကုန်ရှိစေတုယေပင်စကားတညာလူစကားပြောကြားတတ်ပေ၏မြောက်ကလေးပင်အကတညာလူအလားထူးခြားကတတ်၏ကောင်းစွာလေးလားကောင်းစွာကျင့်ညာမာလူသားမှာမစွမ်းရာဘယ်ဟာပါမရှိလိမ္မာရင်ကြီးအစင်အေးပါစိတ်ချမ်းသာကောင်းစွာရနိုင်၏စိတ်အေးစရာသာသနာကြောင့်ကောင်းစွာကျင့်ရန်အကျင့်မှန်ဧကံအကုန်ရှိစေတုယေပင်စကားတညာလူစကားပြောကြားတတ်ပေ၏မြောက်ကလေးပင်အကတညာလူအလားထူးခြားကတတ်၏ကောင်းစွာလေးလားကောင်းစွာကျင့်ညာမာလူသားမှာမစွမ်းရာဘယ်ဟာပါမရှိလိမ္မာရင်ကြီးအစင်အေးပါစိတ်ချမ်းသာကောင်းစွာရနိုင်၏စိတ်အေးစရာသာသနာကြောင့်ကောင်းစွာကျင့်ရန်အကျင့်မှန်ဧကံအကုန်ရှိဒါရောက်ကျင့်စဉ်နိလန်းနေဗုဒ္ဓသာသနာရှိတဲ့မိမိတို့တိုင်းပြည်ထဲမှာအကုန်ရှိတယ်တရားဆက်တော်ရင်မရသေးတဲ့ပုဂ္ဂိုလ်လည်းအများကြီးရှိပါသေးတယ်ဗျာဗုဒ္ဓဘာသာဝင်လို့နာမည်လောက်ပဲကျင့်နေပြီးတော့ဓမ္မလမ်းကြောင်းနဲ့မတွေ့ရသေးတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိကြပါသေးတယ်ဗျာ။တရားအခုလို့ဓမ္မတပင်ဆင်ွဲပြီးတော့ဓမ္မအတိတ်ရအောင်လုပ်ကြတယ်။ဓမ္မအတိတ်ရအောင်လုပ်ကြတော့လူတွေပဲကားမလဲ၊ဒိဋ္ဌာန်တွေလည်းပဲအထင်သေးလို့မရဘူးနော်။သူတို့လည်းပဲတရားဆက်သွေးရသွားရင်သူတို့လည်းအတိတ်ရရတဲ့ပြောင်းရကြတယ်။ဘုရားလက်တကဘာနတ်သားဆက်ရှိကြလေ။ဘုရားရှင်စံပါမြို့ကိဂရာရေကန်နေ့မှာပရိသတ်ဘုန်းကြီးတော်ကောင်းတို့ကတရားဟောနေစဉ်မှာဖားတစ်ခုံကရေကန်တဲ့ကကုန်းပေါ်တက်လာခုံဆွတ်ခုံဆွတ်နဲ့တက်လာဘုရားရှင်တရားဟောတဲ့နာရောက်တော့အတန်ကြာရအတန်ကြာရတော့ကိုတော်ရေလို့တော့ဘာမှအထူးထူးတူနားလည်လာတော့မဟုတ်ပါဘူးဟာနာထောင်လို့ကောင်းလိုက်တာဟောမေတ္တာကရုဏာနဲ့ဟောတာဆိုတာအီးလို့ဆက်ဆောင်ပေါ်လိုက်ပါတာဘုရားနာထောင်လို့ကောင်းလိုက်တာဆိုပြီးဆုဆိုင်ပြီးတော့နာထောင်တရားတန်စေဝန်သာလွန်လို့တရားဘာအဓိပ္ပာယ်လို့ဒီမမောင်သူကြည့်ပါအတန်မသိတော့ကြအေးချမ်းလွန်လို့စိတ်ပါဝင်စားစွာနဲ့နားထောင်နေတဲ့အချိန်မှာဒါကြောင့်သားတယောက်ကလူစုစုမြင်လာနဲ့အဲ့ဒီနာရောက်လာတယ်။သူ့လက်ထက်မှာနွားမောင်းတဲ့ဒုတ်တစ်ချောင်းကိုင်းလာတယ်။တော့အပြားမှာလည်းတန်ချွန်တတ်ထားတယ်။တော့တော့တရားနာဖို့လာတာမဟုတ်ဘူး။လူတွေမြင်လာနဲ့လူစုစုဝဝမြင်လာတယ်လူတွေကြည့်ဖို့လာတာ။အော်မော်ဒီမော်နဲ့မော်ဒီတော့ကြီးအောက်ထောင်းတန်ချွန်တက်တဲ့ဘက်ကအောက်ချတန်ချွန်တက်တဲ့ဘက်ကတန်ချွန်တက်တဲ့ဘက်ပါတဲ့ဘက်ကအောက်ဆိုင်ပြီးတော့မှမော့ကြည့်လာအောက်ထောင်းလိုက်တဲ့တန်ချွန်ပါတဲ့ဒုက္ခအောက်ထောင်းလိုက်တော့ဖားကြောပေါ်သွားထိုးမိတာဒီမျိုးဖားကြောပေါ်ထောက်မိသွားတယ်ကြောပေါ်ထောင်းမိပြီလေဖားတော့တော်လိုက်တာတရားကိုနားနေတာလေဆူဆူဆိုက်ဆက်နားကိုယ့်အပေါ်မှာတန်ကျွန်းနဲ့ထောက်တဲ့ဖား
파조보타우데노아장다세미소난부레요대야세원라롱로레알아대야나예네와단전에도로왜칸에노머리야담에도라라모바오모도자타우미다단전다데도네타우다자자타우칸야로왜칸에머레파디로라고아리마파가대야나예네디도라호타오리다나디마အရှင်အဝါကြီးတဲ့ညာအလွန်ကြီးတဲ့နတ်သားတယောက်သွားဖြစ်တယ်။စီစဉ်ကလည်းကြီးကျယ်အချာရံတွေလည်းပေါ့။ဘွားကနေအဲ့ဒီရောက်သွားတော့ဟာငါစီစဉ်ကြီးကျယ်ကြီးလာကြီးလာဟေးငါပါလုပ်ခဲ့တာလေ။ပြန်ကြည့်လိုက်တော့အိုးတရားနာခဲ့တာတရားနာခဲ့တာတရားနာခဲ့တာလေဖာတရိဆံဘွားနဲ့နာခဲ့တာဖာနာနဲ့နာခဲ့တာဖာအပြီးလောက်နေပဲနာခဲ့တာနော်ကြည်စမ်းအဲ့ဒါတော့မှတရားများအားဟောဖို့ကောင်းလိုက်တာရဲ့ငါ့ကိုအဲ့လိုအစင်းမြင်ဘဝကိုရောက်ပို့ပေးနိုင်ပါတပါဖာနာနဲ့နာရတာတော့မှဒီလောက်ကောင်းကျိုးဆောင်ရဲ့အခုနတ်ပြည်ပြည်ပဲနတ်နာနဲ့ကတော့ပို့အကျိုးရှိရမှာပေါ့ဘဝမေ့မသွားဘူးညာအောက်ချက်လော့မသွားဘူးညာဖာနာနဲ့နာခဲ့တဲ့တရားတော့မှဒီလောက်ကောင်းကျိုးဆောင်တယ်ဒါတော့အကျိုးရှိတယ်ဆိုအခုနတ်ဖြစ်ပြီးပြနတ်နာနေတာတော့ဘို့အကျိုးရှိရမှာပေါ့နတ်စည်းတင်နေရင့်မှုပြီးတော့မင်းမနေဘူးရောချက်ချင်းနတ်သားဘဝနဲ့ဘုရားရှင်ကြံချက်ချင်းရောက်လာတယ်ဘုရားကကြည့်ရတာနဲ့မေးပါလေဘယ်သူလဲတပြီးတော့နတ်သားပါဗျာမချားသေးပါဘူးဗျာခုနလေးတွေမှာပြီးတော့နားမှာဖားဘွားနဲ့မြတ်စွာဘုရားဟောတဲ့တရားနာခဲ့ရတယ်ဗျာတရားကိုကြီးကြီးလေးလေးစိတ်ပါလေးပါနာခဲ့ရတော့အဲ့ဒီအစွမ်းကြောင့်မရကြီးတော့ကိုတာဝင်းတာမန်နတ်သားတော်ဖြစ်ပါလေဗျာဖားနာနဲ့နာရတာတော့ဘလို့အကျိုးရှိတယ်နတ်နာနဲ့နာရပိုအကျိုးရှိမှာပဲလို့တရားအာကိုလုံးလို့ဘုရားအာကိုလုံးလို့တရားဆက်နာဖို့လို့လာခဲ့ပါလေဗျာဒီတော့မြတ်စွာဘုရားတရားဟောတယ်သစ္စာလေးပါဝိပဿနာတရားတရားဟောလိုက်တာဘာသောတာပန်ဖြစ်သွားညာနော်ကြည်လားသောတာပန်ဉာဏ်လွန်ကြီးတယ်ရှင်ရင်ဖြစ်သွားတာဟုတ်ဘာဘုရားနဲ့တရားနာခဲ့တာဉာဏ်လွန်ကြီးသွားလို့တိရိဖြစ်သွားလို့မှာနတ်ဘုရားနဲ့တရားနာလိုက်တာသောတာပန်ဖြစ်သွားတယ်နတ်ဘုရားနဲ့နတ်ပြည်ပြန်သွားတယ်ဒါကြောင့်တရိစ္ဆာန်လည်းအတင်သေးလို့မရဘူးဗျသူလည်းပဲတရားသာကြားရလို့တရားကျေးဇူးမျိုးခံရတာလည်းရှိတယ်ဗျာ။မြတ်စွာဘုရားလက်ထက်တော်အခါတုန်းကအိန္ဒိယနိုင်ငံမှာကုရုတိုင်ဆိုတာရှိပါတယ်။ပฏิပဋ္ဌာန်တရားအလွန်ကြီးစားတဲ့နေရာလို့ဆိုပါတယ်။အိရှင်မတွေတောင်တယောက်နဲ့တယောက်တွေ့ရင်သာစကားသမီးစကားမပြောဘူးတဲ့ဇီဝစကားမပြောဘူးတဲ့မလုပ်လို့မဟုတ်ဘူးလုပ်တယ်။တောတော်စကားတခုလုပ်စရာမလိုဘူးဒါရီယာတတိပဌာန်စကားပဲပြောရတယ်တတိပဌာန်အလုပ်ကိုအဲအလုပ်လုပ်ရင်းနဲ့ဖြစ်အောင်လုပ်ရတယ်နော်ဇာဝင်နေတဲ့မှာတတိပဌာန်ပါအောင်မိသားစုကိစ္စတွေမှာတတိပဌာန်ပါအောင်အဲလိုလုပ်နေတဲ့နေရာတဲ့တနည်းအားမလဲဘိက္ခုနေတယ်ရဟမာတွေပေါ့ဘိက္ခုနေတယ်ဘိက္ခုနေခြင်းသက္ကမနုသာမလေးတွေတို့လည်းရှိပြီးသားပဲကျောင်းတဲ့ကြီးကြီးထောင်လို့ပရိယပရိပါလို့နေညမဆက်ကျိုးကျိုးဆာဆာအထုတ်နေကြလေတစ်ချိန်မှာတော့ဇာသမားတယောက်ကတောတဲ့ကရက်တူရွေးမဲ့တကောင်ဖန်လာပြီးတော့ဝေးစားထားဝေးစားပြီးတော့စကားတင်ပေးတယ်ဇာသမားဆိုဆက်စကားလောက်ပဲတင်တတ်မှာပေါ့ဗျာတရားစကားတော့ပဲတင်တတ်မှာလေအဲ့ဒါနဲ့အလေးချင်းတော့နေအောင်သင်ပြီးတော့ချက်တူရွေးလေးစကားပြောတတ်တယ်လူပြောတဲ့စကားကိုလည်းနားလည်တယ်သူလည်းလူကိုနားလည်အောင်ပြောတတ်တယ်အဲ့လိုစကားပြောတတ်တဲ့ချက်တူရွေးမဲ့ကလေးပေါ့ဇာသမားဟာသွားလေရခေါ်ပြီးတော့ယူပြီးတော့သွားတယ်သွားရင်သွားရင်လည်းတစ်ချိန်တော့ခုနဘေကူနေတယ်တရင်တုံးနေတဲ့ကျောင်းတိုင်းကြီးထဲရောက်သွားကျောင်းရဲ့တမအရေးကောင်းတဲ့သစ်ပင်တစ်ပင်အောက်မှာနားနေတယ်
အရှင်တန်တော့ပြန်ပြီးတော့ကျက်တူရဲ့မျက်ကလေးကိုခြံထားခဲ့တယ်ကျက်တူရဲ့မျက်ကလေးခြံထားခဲ့တယ်သာသမာကသူကြီးပဲပြန်သွားတယ်ကျက်တူရဲ့မျက်ကလေးတောင်းတဲ့ထဲကျမ်းနေကြတယ်ကံကောင်းတယ်ဗောသာသနာနဲ့တွေ့ရခြင်းအကြောင်းဗောကံကောင်းတယ်ဟုတ်တယ်ကံကောင်းသူဟာနေရာကောင်းတန်းရောက်တာနော်နေရာကောင်းတန်းရောက်ရင်ပုဂ္ဂိုလ်ကောင်းနဲ့တန်းတိုးတာနော်အခမ်းမတင်လို့သာအပေရောက်တာဒါပေမဲ့သူ့မှာအတိတ်ကကောင်းခဲ့တာတွေလည်းရှိတယ်အဲ့ဒီအကောင်းကြောင့်မလို့နေရာကောင်းမှာရောက်တာဒီတော့ဘိက္ခုနေတည်းကတွေ့တော့တာဘောချက်တည်းရဲ့လေစကားပြောကြည့်တော့ဘောစကားပြောတတ်တယ်အဲ့ဒါနဲ့ဝိဇ္ဇာတာလည်းကြတယ်နာမည်လည်းပေးထားလိုက်တယ်ဗုဒ္ဓပဲခိတာညမလူတော်ဘုရားကြောင့်ဘောဘုရားအဆောင်ရှောက်ဘုရားအဆောင်ရှောက်ခံရတယ်ပေါ့ဗျာဘုရားအဆောင်ခံရရဏသုံးပါးဆောင်ရှောက်တာလည်းခံရမှာပေါ့သာသနာဆောင်သာသနာအဆောင်ရှောက်လည်းရမှာပေါ့ဗျာစိတ်အေးရမှာပေါ့ဗျာနာမည်ပေးပြီးတော့မှသူကဇာသမားတွေလည်းပထဲကစလောကစကားတွေထဲလျောက်ပြောတတ်ပြီးသားဣက္ခုနေတွေလည်းထဲရောက်တော့တရားစကားပါသင်ပေးကြတယ်သူပြောကြတယ်ဟဲ့ဘုရားလက်ခိတာမင်းအခုရောက်နေတဲ့နေရာအချင်းဖြုံးနေတဲ့လူတွေစုနေတဲ့နေရာမဟုတ်ဘူးကွာအချင်းကိုအပြစ်သုံးပြီးတော့ဘဝအနှစ်ထုတ်ယူနေတဲ့သူတော်ကောင်းနေတဲ့နေရာအဲ့လိုနေရာမျိုးရောက်လာရင်အချင်းဖြုံးလို့မဖြစ်ဘူးပဲဘယ်သူဖြစ်ဖြစ်ပဲအချင်းအတုံးချဘဝအနှစ်တော့ထုတ်ရလိမ့်မယ်တရိစ္ဆာန်လည်းတရိစ္ဆာန်အတိုင်းအတာနဲ့သုံးလို့ဖြစ်တဲ့နေရာကသုံးရမှာပဲကွာလုံးလုံးဖြစ်တဲ့နေရာလုံးရမှာပဲကွာ။ဒါလည်းကားမလုပ်သေးဘူးကွာ။ဆိုပြီးတော့စာတလုံးသင်ပေးတယ်နော်။ပါဠိလိုတော့အတ္တိအတ္တိ။နမလိုတော့အယောဇုအယောဇု။အဲ့ဒါသင်ပေးတယ်။ကြည်ကြံမှုလည်းကောင်းတယ်။ဇွဲလည်းရှိတယ်။မေတ္တာစေတနာလည်းအကောင်းတယ်။ဒါကြောင့်နေရမျက်ရှိမပြတ်ဘေကုလေးတွေသက္ကမနေတာမေရီတွေကဗုဒ္ဓတက္ကကြချက်တွေရဲ့လို့အဋ္ဌိတလုံးလေးကိုကျင်းနေအောင်အဆိုခိုင်းနေကြည်ချက်တယ်ပြအဆိုခိုင်းနေဟောလေဗုဒ္ဓတက္ကကြဆိုတဲ့နာမည်နဲ့လည်းလျောပါလေနားထောင်နေဗျာဒိဋ္ဌံဆိုမဲ့နားထောင်နေဗျာဘယ်တရားသွားသွားအဋ္ဌိအဋ္ဌိအဋ္ဌိဘာမှတော့နားမလဲကြည့်ပါဦးတပင်ပေါ်ပြန်သွားလဲအတ္တိအတ္တိအတ္တိတဏှာရနာမျိုးလဲအတ္တိအတ္တိအတ္တိသဒ္ဒါယိဆိုတော်တော်ကြာတော့နှုတ်လဲကျိုးလို့အလေးချင်းလဲထုံးလို့ဘယ်နေရာသောသတိအတန်ကြီးဆိုလားပြောတယ်ချက်တွေလဲတော့စာသင်ပြတာစာတစ်လုံးနဲ့ရဲ့ပရိယပေါ်လန်းတော်ပရိယပေါ်အဲ့ဒီပရိယာကိုဘိက္ခုနီတွေကပฏิပတ်နဲ့တွဲပင်းမှာပေါ့ဗျာသိအောင်လို့ဖြင့်ကျင့်နာအောင်လို့ဖေးရမယ်သူတို့ကြောင်းမင်းတက်မှာတရားပြတဲ့အခါသုံးဖို့ဆိုပြီးတော့ကြက်ရိုးတွေငှက်ရိုးတွေစုထားတာရှိတယ်ဗုဒ္ဓရခိတာလေးကိုခေါ်ဟဲ့လာဟဲ့လာဟဲ့ဗုဒ္ဓရခိတာလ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 ာအရိုးတွေကိုသူရှင်းတာချပြအဲအခုပါဇက်ကသိုးနေတဲ့အတ္တိအတ္တိဆိုတာလေဒီအယိုးတွေကိုပြောတာကွာဒီအယိုးကဟောဒီမင်းခန္ဓာထဲမှာလည်းရှိတယ်ကွာမင်းကလှတယ်လို့ထင်နေရတယ်ဒီအဘောကအမွေးတွေကိုနှုတ်လိုက်ရအဘောကအရေးခွန်တွေခွာလိုက်ရအသားတွေခွာလိုက်ရအယိုးတွေရှိတယ်အယိုးစုတွေမင်းခန္ဓာထဲမှာအဲ့တော့စိတ်ကြည့်ရလိုက်တာဟာငါထဲမှာလည်းအရာကြီးရှိတယ်ဆိုပါလားဘေကုနေတရနေရန်ထုံနေအောင်တခါတည်းပြောပြပေးတယ်သင်ပြပေးတယ်နိုင်ရင်နေအောင်အသိစိတ်ချက်မှစွဲနေအောင်ပြောပေးတယ်ပြီးတော့တရားတိုင်ခိုင်းတယ်တရားအထုတ်ခိုင်းတယ်ကဲမင်းခန္ဓာထဲမှာရှိတဲ့အယိုးတွေကိုမျက်စိကမေ့ပြီးမှန်ကြည့်ခွာမပေါ်ရင်ဟိုအပြင်တွေကအယိုးကြီးกว่าအရာပြည့်မျက်စိလည်းမိတ်ပြီးတော့ပုဂ္ဂံတွေတည်းကအယိုးကိုမှန့်ကြီးกว่าဗုဒ္ဓရဲ့ကိစ္စချက်တူရည်တရားထိုင်ရတယ်ဗျာ
ဩနာမချတာတဲ့အယိုးတွေကိုပသရမျက်လုံးလေးနဲ့လှမ်းကြည့်လိုက်။ယစီလေးမေးပြီးခုခန္ဓာတဲကအယိုးတွေကိုမှန်းကြည့်လိုက်။အပြင်တွေကအယိုးတွေကိုလှမ်းကြည့်လိုက်။ကိုယ်ခန္ဓာတွေကအယိုးတွေကိုမှန်းကြည့်လိုက်။ဟဲ့ငါခန္ဓာတွေမှာလေဒီအမွေးတွေကိုနှုတ်လိုက်ရင်ဒီအရေးတွေခွာလိုက်ရင်ဒီအသားတွေကိုခွာလိုက်ရင်ဒီလိုအယိုးတွေစူးနေတာပဲစူးစူးနေတာပါပဲလား။ဩခန္ဓာကြီးအယိုးစုအယိုးစုအယိုးစုအတ္တိအတ္တိအတ္တိစောစောကစာတိအခုလက်တွေ့အတ္တိလေးနဲ့ပေါ့ပေါ့လိုက်တော့ကြီးကျက်မှုကြီးကျက်တဲ့ပုဂ္ဂိုလ်တွေကလည်းဇွန်းရှိရှိတဲ့ကြီးကျက်ပေးတာကိုကြီးကျက်တဲ့ပုဂ္ဂိုလ်ရှိမှလည်းတရားကတကယ်လို့ဖြစ်တာဗျာဒိဋ္ဌိံမပြောနဲ့လူတော်မှပဲကြီးကျက်သူရှိမှလို့ဖြစ်တာဗျာအဲ့တော့ကြီးကျက်သူကရှိတော့မလုပ်လို့မရဘူးအချင်းတန်တန်ကြောင်းလေးခောက်လာရဲ့လာရဲ့လာရဲ့တဲ့ယောဂီလေးလာခဲ့လာပြီယောဂီလေးလာခဲ့ကြီးလိုက်တော့တိရစ္ဆာန်နော်လှုပ်တော့ယောဂီရဲ့လှုပ်လှုပ်နေရတယ်ဗျလာလာလာတရားတန်တော့တရားတန်တော့အပြင်မှာစုထားတဲ့အယိုးစုကလေးတွေကိုပသာရမျိုးလုံးနဲ့လှမ်းကြည့်လိုက်ခန္ဓာတွေကအယိုးစုတွေကိုအတိစိတ်ကလေးနဲ့မှန်းကြည့်လိုက်ကျင်းပါများစွာအဲ့လိုပြန်ပြန်လာလာနှလုံးသွင်းပြီးတော့လေလုံနိုင်အောင်လဲအနားမှာရှင်းချက်နေကြတာနော်ဘယ်ချင်မပြတ်အောင်ကံကောင်းလိုက်တာကံကောင်းလိုက်တာဗုဒ္ဓရဲ့ကိုယ်တိုင်ဗုဒ္ဓရဲ့ရှင်တိုင်ချက်တူရေးလေနော်တရိษာလေးကံကောင်းလိုက်တာအဲ့ဒါနဲ့အလေးအကျင့်ထုံးနေတယ်ဗျရပောင်းများစွာလာလေးတော်တော်လေးကြာသွားတော့တဏိတော်နာနေခင်းအချိန်မှာဆောင်းရသည်ကာလကုသောနာနေဆင်းရဲ့အချိန်မှာချမ်းချမ်းချမ်းရှိတာနဲ့အေးအေးရှိတာနဲ့လက်ထွက်ခက်လက်ထွက်တဲ့အချိန်မှာကျောင်းဝင်းပုဂ္ဂိုလ်တိုင်တွင်းမှာနေသာလုံးနေတဲ့စတ္တရလေးကနေသာလုံးခြင်းနဲ့ဆန္ဒပြင်းပြနေတာနဲ့တရားအမှတ်လွတ်နေတယ်ဗျာအဲ့ဒီအချိန်မှာကောင်းမြတ်မှာတိတ်ကြင်ကြည့်တယ်ကောင်းကအစာရှာရင်းနဲ့ပြန်သွားလိုက်တာအောက်ကြည့်လိုက်တော့ကျောင်းဝင်းပေါ်တိုင်ထိပ်မှာကျက်တူရွေးလေးတော့တွေ့ရတယ်ဟာဟောမှာကျက်တူရွေးဟိအနာမှာဘယ်သူမှလည်းမရှိဘူးငါလည်းအစာစားပြီအတော်ပဲငါအစာတွေးပြီဆိုထို့ဆိုင်ပြီးတော့ကျက်တူရွေးကိုဖမ်းသွားတာကျက်တူရွေးပါသွားရည်ရာတရားမှတ်ကလွတ်နေတဲ့အချိန်ဆိုတော့ကြောက်အားလန့်အားနဲ့စူးစူးဝါးဝါးကြီးအော်ချလိုက်တယ်တဲ့ဘုရားရဲ့စိတ်ချက်ချက်ကြီးလေးကအော်တဲ့အတံကိုဘိက္ခုနီတွေသိက္ခမန္တသာမေရီတွေကကြားကြတော့ကောင်းမြတ်ပေါ်ကြည့်လိုက်ဟေးဘုရားရဲ့ခြေတော်ကိုသိမ့်ငယ်ကြီးထိုးတုတ်သွားပြီဟိတ်ပန်းသွားပြီဟိတ်ပြေရကဲရီထုတ်တေကောက်ယူတော့ကအတင်းလိုက်ချောက်တော့တာဟေးသိမ့်ငယ်ကြီးအဲ့ဒါသူတော်ကောင်းဟေးသူတော်ကောင်းကိုမတတ်ကောင်းဘူးဟေးသူတော်ကောင်းကမတန်နေတော့လွက်ခဲဟေးလွက်ခဲဟေးတော့ကပါဇာနဲ့လဲဩခဲရီတုံးတိလေးလိုက်ချောက်ဟဲ့တင်းငယ်ကြီးအဲ့ဒါသူတော်ကောင်းပဲသူတော်ကောင်းကမတတ်ပါနဲ့ဟေးလွက်ခဲပါဟေးလွက်ခဲပါဟေးတော့ကအတင်းလိုက်ချောက်တော့ကံအားလျော်စွာနဲ့တင်းငယ်ကြီးကဗုဒ္ဓရတိတချက်တူရေလို့လွက်ချထားခဲ့တယ်ကောင်းမင်းရတဲ့တစားရအောင်ကြာလာတော့ညကြီးပေါ်ရောက်တော့အကြီးဆုံးဖြစ်တဲ့ဘိက္ခုနီကြီးကပေါ့ယွယွရရပွေယူပြီးတော့မေးတယ်တရားစစ်တာတရားစစ်တာဟုတ်တယ်တရားရဲ့အစွမ်းဆိုတာအစိုးနဲ့တွေ့မှသူကစွားပေါ်တာကိုအကောင်းရဲ့ကြံ့ခံမှုကိုအစိုးနဲ့စမ်းရတာအစိုးနဲ့အစမ်းခံမှအကောင်းရဲ့ကြံ့ခံမှုကိုအတည်ပြုရတာဗျာဟိုဟာကိုကောင်းနေတော့မရဘူးကောအကုသမြတ်သမားရှိမှအာဘယ်လိုဒီအာထုတ်ပြတာပါဘယ်လိုဉာဏ်စင်နေနာခဲ့တာပါပြောလို့မရဘူးအစိုးနဲ့စမ်းရင်အစမ်းခံနိုင်လို့လားအစိုးနဲ့အစမ်းခံနိုင်တဲ့ဆိုမှသူ့ရဲ့အကောင်းကိုအတည်ပြုနိုင်မှာတရားဘိက္ခုနီကြီးကဗုဒ္ဓရိတ္တာချက်တူရေတရိစ္ဆာန်လေးကိုတရားရှိတာဟဲ့ဗုဒ္ဓရိတ္တာဒီတခါတော့အင်းကိုငါတို့သေပြီးလို့အောင်းမိတာဟေးသေပြီးလို့အောင်းမိတာဟဲ့နေကိုတိတ်မြစ်ကြီးထို့တုံသွားလိုက်တာပဲကဲကြိုးစားပါဦးတိတ်မြစ်ကြီးတိတ်မြစ်ကြီးကမင်းကိုထို့တုံသွားတော့မင်းစိတ်ထဲမှာဘယ်လိုနေတယ်လဲဆိုတာတို့ပြစမ်းစ
ဆိုတော့ဟိုကပြောတတ်တယ်ဘိက္ခုနီတွေကတရားစကားလည်းသင်ပေးပြီးပြီးငဟိုတွေကလောကစကားကအဲလိုပြောတတ်ပြီးသားတရားစကားလည်းပြောတတ်နေတယ်ပြောတာလည်းနားလည်တယ်ပြီးတော့ပြောတယ်ရည်ရည်လေးလေးပဲအာကျွန်ုပ်ဟာနေစာလုံရင်နဲ့စိတ်ဆန္ဒစောနေတာနဲ့တရားမှလွတ်နေပါတယ်နေစာလုံတော့မှတရားမှလွတ်နေတဲ့အချိန်လေးမှတိတ်နေစီအတူထိုးသွားပါတယ်တရားမှလွတ်လေအရှင်မလို့ကြောက်အားလာအားနဲ့ဩမိပါလေ။ဩပြီးတော့ဟောတန်ကြလို့ရှင်မတို့လည်းတော့လက်ချောက်ကြပါလေ။မကြခင်မဲ့ကျွန်ုပ်စိတ်ထဲမှာရှင်မတို့သင်ပေးတဲ့တရားအသိတွေဘွားကနေဆိုပေါ်လာတယ်။ဘယ်လိုပေါ်လာလဲဆိုတော့ဩအယိုးစုကြီးတစ်ခုကနေပြီးတော့အယိုးစုလေးတစ်ခုကိုချီးသွားပြီ။အချီခံရတဲ့အယိုးစုကလေးဘယ်နေရာများပြိုပရဲ့ကြိုကြပျက်စီးမယ်မသိရဘူးနော်ခိုင်မြဲတာမှမဟုတ်ပဲအဲ့လိုအသေးစိတ်ဖြစ်ပေါ်လာလေတိတ်မြင့်ကြီးကိုလည်းတိတ်မြင့်ကြီးလို့မမြင်ဘူးတဲ့အယိုးစုကြီးလို့ပဲမြင်တယ်သူကသူလည်းပဲအယိုးစုလို့ပဲမြင်နေတယ်အယိုးစုကြီးတစ်ခုကနေပြီးတော့အယိုးစုလေးတစ်ခုကိုချီသွားလိုက်တာဟေးအချီခံရတဲ့အယိုးစုကလေးဘယ်နေရာတွေနဲ့ဖျော်ဖွယ်ပြိုကျပျက်စီးမယ်မသိဘူးနော်ခိုင်မြဲတာမှမဟုတ်ပဲအဲ့လိုအသီးစိလေပေါ်လာရောကြောက်လည်းမကြောက်တော့ဘူးလန့်လည်းမလန့်တော့ဘူးအော်လည်းမအော်တော့ဘူးအဲ့လိုရဲရဲနဲ့စိတ်ကြီးဖြစ်ပေါ်လာတယ်အဲ့ဒီအချိန်မှာပဲရှင်မတို့ကလောက်နောက်ကနေလိုက်ချောက်ကြတယ်တင်းငယ်ကြီးကကျွန်တော်ကိုလွှတ်ချတတ်ပြပါတယ်ဆိုတော့ဘေကုဏီကြီးနဲ့တကွသူတို့ဘေကုဏီတွေတကမန်းတွေသာမေတွေအားလုံးသာဓုခေါ်လေဟာဗုဒ္ဓရဲ့ခိတာသာဓုသာဓုသာဓုကွာသာဓုဟေးမင်းတရားအောင်နေပါပြီဝဟာကိုယ့်ဘဝအခက်အခဲကိုမင်းပြည့်လဲအောင်ဖြည့်ရှင်းတတ်နေပါပြီဝဟာဘဝရဲ့အခက်အခဲကိုအမတန်ကြောက်ရွံ့ထိတ်လန့်စရာကောင်းလာတဲ့ကိုယ့်ရဲ့အသက်ဘေးရန်အန္တရာယ်ကြီးကိုတရားနဲ့ပြည့်လဲအောင်ဖြည့်ရှင်းတတ်နေပါပြီဘောဟာမင်းတော်လိုက်တာမင်းသာသနာနဲ့တွေ့နေပြီဟာဗုဒ္ဓရေကိတာရဲ့ဗုဒ္ဓရေကိတာရဲ့လောကမှာလူတွေတောင်မှတချို့လူတွေတောင်မှနော်မင်းလောက်အရေးချင်းမပြီးပါသေးသူတွေအများကြီးရှိသေးတယ်မင်းတချို့လူတွေစစ်တော့မင်းသာနေပြီဟဲ့ဗုဒ္ဓရေကိတာရဲ့အဲ့ဒါဘာကြောင့်လို့ထင်ရလားသာသနာနဲ့တွေ့ရလို့သာသနာနဲ့ဆက်သွယ်ပြီးတဲ့ပညာရှိသူတော်ကောင်းကြီးနဲ့တွေ့ရလို့กว่าဒိဋ္ဌိတောင်မှာစိတ်အေးရတယ်မဟုတ်လားဘုရားရိက္ခိတာရေငါဒိဋ္ဌိပဲဟဲ့ဆိုပြီးတော့အားတော့မငယ်နဲ့တော့ဒီဘဝမှာမဲ့ဖို့မရနိုင်ပေမဲ့ဒီဘဝကသုတိပြတ်ကျွတ်လွန်သွားရင်နောက်သူဂတိဘဝရောက်သွားမယ်ကွယ်သူဂတိဘဝရောက်သွားတာဆက်အားထုတ်လွယ်လွယ်နဲ့မဲ့ဖို့ရမှာရေແມ່ອະຊີການກ້ອງນີ້ຢາຕົວໄປກວ່າບຸດທະລະກິດາຍີດຍາຫາດລອງຊ້ານແດ່ໂຕນີ້ຕີບໍ່ຫຼາເລັດດ້ວຍຕີບີສໍດໍດິດແປປູເສັດປີຊູ້ຊ້າຢູ່ແມ່ບໍ່ຫຼາກວ່ານົກສົກບໍ່ມາລໍບໍ່ກວ່າສໍປີດໍເດຄູນີ້ດຽວຄາແລ້ນແປປູປີດໍຈີ້ແຈປີດໍອ່າທົກຄາຍນະຍາບຸດທະລະກິດາແລະອະເຄແຄເລັດດ້ວຍຈົ່ງຢາປີສໍကျိုးစားတယ်တရားစိတ်အေးစရာသာသနာနဲ့တွေ့ရလို့ကျက်တူရင်းလေးတောင်မှစိတ်အေးသွားရတရားဒါရောက်မတော်သေးရဲ့အကျင်လဲရှိစွာအပြည့်ပဲတိထိုးချက်ပညာရှိဖြစ်တဲ့လူပုဂ္ဂိုလ်အများတို့ကတို့တိတ်ရှိတော်နိမလမစနစ်မှအောင်စွာအဆောင်ကကောင်းစွာမထွက်သင်ပေအပ်ပါပေသောသူဝပြီးအတိကင်းဝေတော်တွေပါကျက်တူရင်းမဲ့ပင်တော်လဲတန်တော်ဧဝါရှိအရှင်ဤရင်ကြီးရသည်တာလျင်ဟောဒီရှိဧစီယသာသနာကြောင့်ကောင်းစွာမတွေ့ဖြစ်ရပါပေတည်းဒီဟောသာသနာနဲ့ပြည့်ရတဲ့တရိษံတောင်စီဧရရေပေါ်မာတို့လူလူများသာသနာနဲ့ကောင်းကောင်းတွေ့ဘယ်နဲ့လို့စိတ်မဧရမလဲဘဝမှာဒုက္ခရဲ့ကိလေသာအတူချုပ်အဆိုးတွေအဲ့ဒီအဆိုးတွေပေါ်နိုင်မှအ
နိုင်ယူနိုင်တဲ့အားရှိမှလည်းစိတ်အေးရမှာဘို့ဗျာတခါမကတော်ပိစနေစကောလူကြီးကသင်ပေးလို့ရှိရင်မြောက်ကလေးတောင်းမှလူသဘောကြအောင်ကားတတ်တယ်တစ်ချိန်မှာသတ္တမတစုသတ္တမတွေပဲတော်တွေကမြောက်နှစ်កောင်ကိုဖမ်းဖမ်းယူပြီးတော့မှလက်ကျင့်သင်ပြပေးကြတယ်သူကဇသမားဆိုတော့အကပဲသင်တတ်မှာပေါ့မြောက်ကလေးနှစ်កောင်ကိုကရအောင်သင်ပေးတယ်စီးကိုက်ဝါးကိုက်ကရအောင်သင်ပေးတယ်သချင်းနဲ့အကအတီးနဲ့အကကိုက်သွားအောင်ချိန်ပါများစွာအလေးချင်းရအောင်သင်ပြီးတော့ပေးတော့မြောက်နှစ်កောင်កတတ်တယ်နာမည်လေးပေးထားတယ်တကောင်ကိုတော့အောင်ကောင်းတယ်တကောင်ကိုတော့အောင်မောင်းတယ်မြောက်ကလေးအောင်ကောင်းရဲ့မြောက်ကလေးအောင်မောင်းရဲ့လက်ရှင်နဲ့အညာလက်ရှင်တော့အလေးချင်းများတော့အကတတ်တယ်လူသဘောကျအောင်កတတ်တယ်အကတတ်တယ်မြောက်ကလေးနှစ်កောင်ဇာသမားတွေကသွားလျာခေါ်ပြီးသွားရတို့တည်းလည်းမြောက်ကတာတဲသဘောကျစပါလားပြီးတော့တစားတစားနဲ့နောက်နောက်ကောင်နာမည်ကြီးလာတယ်ဘယ်မင်းသားတွေဘလောက်ပဲကောင်းကောင်းဘယ်မင်းသမီးတွေဘလောက်ပဲကောင်းကောင်းအောင်ကောင်းနဲ့အောင်မောင်းမှမပါရင်သူတို့ဘွဲရမစည်းတော့ဘူးတဲ့ဗျာအောင်ကောင်းနဲ့အောင်မောင်းပါမှဘွဲရစည်းတယ်ဆိုပါလားဗျအဲ့လောက်ကြည့်သူတို့ကအရေးပါအရာရောက်လာရတယ်အရေးပါအရာရောက်လာမှကိုအောင်ကောင်းနေအောင်မောင်းတော့သိလာကြတယ်။ငါတို့မပါမဖြစ်ပါဘူးကွာ။ဒီပွဲတည်းကငါတို့မပါမပြီးပါဘူးကွာ။ဆိုမန်လေးကတတ်လာတယ်ရော။တရိษံလည်းတရိษံမှရှိတာပဲနော်။မန်တက်လာတယ်။မန်တက်လာတော့တရားတရားကြတော့တနည်းကတနည်းသွားတော့မဲလို့သူတို့ရှားကြည့်တော့မတွေ့ဘူးလဲနေကြ။သွားခေါ်တော့လဲမာကြောကြောကြောဆက်ဆက်လုံးနေတယ်ပိတိတိလုံးနေတယ်မလက်ချင်ဘူးတခါတည်းအရှင်သခင်ကိုအန်တုပြီးရန်လုံးချန်လာတယ်တခါလဲမဟုတ်နှစ်ခါလဲမဟုတ်ဂျင်းပါများစွာဖြစ်လာတော့ဇာသမားကြီးစိတ်ညစ်လာကြတယ်ဘာဒီနောက်နှစ်ခေါက်တတ်အောင်သင်ထားပြီးသားဆိုတတ်ပြရမှာလဲနှမျိုးစရာကောင်းတယ်သူဇာသမားချင်းဆွေးနွေးကြတယ်တချင်လည်းမကနှစ်ချင်လည်းမကစောစောကအလွန်လိမ်မာတဲ့မြောင်းနှစ်ကောင်အရေးပါအရာရောက်လာမှသိတော့မန္တေတက်ပြီးတော့ကျွတ်ဆက်ဆက်မှကြောကြောလှုပ်လာတယ်အန်တုလာတယ်ရန်တောင်လှုပ်လာပြီကတိနောနှစ်ကောင်ဘယ်လိုလုပ်ရကောင်းမလဲအကျံပေးကြသမားသတ်ပြရမှလည်းနှမိုးစရာသိကောင်းတယ်ဆိုတော့တချို့ကအကျံပေးတယ်ဟိုဘုနာမတော်ရကြောင်းပါဆရာတော်ဦးမေတ္တာဝီဆိုတာတရင်သုံးနေပါတယ်ဆရာတော်ဦးမေတ္တာဝီကကိလသမารီပညာအရှင်တိခါလည်းသိကောင်းတဲ့မေတ္တာတရားလည်းကြီးမားတယ်ကရုဏာတရားလည်းကြီးမားတယ်အရှင်ဟောသိကြည့်တယ်ရတဲ့ရွာထဲမှာမိဘများဆုံးမလို့မရတဲ့သာဆိုးလေးတွေသားမိုက်ကလေးတွေများရှိဆရာတော်ဦးမေတ္တာဝီကသူကပို့ထားလိုက်ရင်အိုးလိမ္မာကုံတာယင်ကြီးကုံတာဆရာတော်ကအဲ့လောက်အရှင်မကြီးတယ်ဘိန်းသားတွေဘိန်းသမားတွေအယက်သမားတွေပြောမရဆိုမရတဲ့မိဘတွေလက်ညှောက်ရတဲ့သားဆိုးတွေဆရာတော်ဦးမေတ္တာဝီကသူကပို့လိုက်ရင်မေတ္တာကရုဏာနဲ့တစ်ခါတုံးမအရှင်ဩဝါနဲ့ตอนเดินส่งมาไล่ท่าเลยมาทวายจ๋าจีเป้แล้วดีเหมียวหนักกองเลยเป้เสียเราอุเมดาเว้ยสิปุ๊ล่ะยายก้าวเมเทนน่ะอ่ากองดิกองดิกองดิดีไหนดีนี้เป้สิโดดอะล่ะเนี่ยเสียเราอุเมดาเว้ยสิโหสัตตมะตะสุเปี่ยวกะเล่นักกองขอพี่แล้วทวายจ๋าไปบาเลยเสียเราเนี่ยเสียเราพะยาเสียเราพะยาหอดิมาจองตาเล่2หยกอัพโหลลาแก่ดาบาเปียကျောင်းသားလေးနှစ်ယောက်ကစကားမပြောတတ်ပေမဲ့သူပြောတဲ့စကားအကုန်နားလည်ပါလေဗျာတပည့်တော်တို့ကတော့ဇသမားဆိုတော့အကပဲတတ်အောင်သင်ပေးတတ်တော့အကတော့ကောင်းကောင်းတတ်ပါတယ်ဗျာသူပြောစကားလည်းကောင်းကောင်းနားလည်ပါလေဗျာဆရာတော်ဘုရားရဲ့သိက္ခာအစွမ်းမေတ္တာကရုဏာအစွမ်းနဲ့များ
ဒီမြောက်ကလေးနှစ်ကောင်ဆုံးမသွန်တင်လိုက်လူလောက်တော့မှသုံးကြမယ်ဗျာလူလောက်တော့မှဖို့တန်မယ်ဗျာဒီမြောက်ကလေးနှစ်ကောင်ဇာယောက်မြောက်ကလေးနှစ်ကောင်တနာတော့အပြင်ဆရာတော်ဘုရားတန်အထာဝဆရာတော်ဘုရားလက်ခံတော်မူစေခြင်းပါလေဗျာတနာတော့အပြင်ကျောင်းသားလေးနှစ်ယောက်လက်ခံတော်မူပါဗျာဒီလိုတော့မနိုင်တော့ဘူးဗျာစောစောကပြောလို့ဆိုလို့အမတန်ကောင်းတယ်ဗျာနောက်သူတို့ပွက်တော်မှန်းပြီးတော့အရာရောက်မှန်းပြီးတော့မန်နေတက်ပြီးတော့အရှင်တခင်နေပြန်အန်တုလာတယ်ဗျာရံလောက်လာတယ်ဗျာပြောမရဆိုမရဖြစ်လာတယ်ဗျာဒီလိုတော့မနိုင်တော့ဘူးဗျာဆရာတော်ဗျာလက်ထဲပဲအပ္ပယစီဗျာချင်းမြောက်တော်အားဖြင့်သနာတော်အားဖြင့်လက်ခံတော်မူပါဗျာဆိုတော့ဆရာတော်ကအေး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 ထားခဲ့ထားခဲ့မကောင်းကြောင်းပို့ဟာဒါမျိုးခေါ်တာကွာမကောင်းမှာပဲကြောင်းပို့ကြတော့ကွာကောင်းတော့တော့ကိုစီမထားခြင်းတော့ကွာထားခဲ့အဲ့ဒါနဲ့မြောက်ကလေးနှစ်ကောင်းဘုန်းကြီးကခေါ်ယူထားလိုက်ပါလေမောင်အောင်ကောင်းတယ်မောင်အောင်မောင်းတယ်ဘုန်းကြီးလည်းထဲရောက်တော့ဘုန်းကြီးကဒိက္ခသုံးပါအရှင်ဟောပါလဲရှိသေးတာကိုမေတ္တာကရုဏာနဲ့အားကောင်းတာကိုအဲ့တော့အရှင်ဟောသိက္ခာအရှင်ဟောရှိတဲ့ပုဂ္ဂိုလ်ဆိုတာရိုက်လဲမရိုက်ဘူးအော်လဲမအော်ဘူးငေါက်လဲမငေါက်ဘူးသူအရှင်ဟောရှိပြီးသားပေါ့ဗျာသူရဲ့အရှင်ဟောဆိုတာအဓိကသိက္ခာပဲလေသာသမီတွေမိဘကဆုံးမတဲ့ကလည်းအဲ့လိုပေါ့သိက္ခာအရှင်ဟောမရှိဘဲနဲ့အော်လိုက်ဟာငေါက်လိုက်ဟာကျင်းလိုက်ဟာမောင်းလိုက်အရာမရောက်ကြပင်သားယုံပဲဗျာเสียตะเป้ซ้อมมาแล้วไอ้นี่แต่แม้ดุบยาดันยาง้าวไล่อ่อไล่ชิงไล่ชอกไล่ซ้ายไล่ซ้อนไล่ลงนี่อ๋อแม้อาหยาไม่อยากกูอย่าเป็นมันน่ะเลยสิเถอะเปียไสขะตมาริชี้แต่ปุคคลเนี่ยပြောไล่တော့สระตะค้อนตะค้อนไม่รู้อาหยาอยากจะเนาะมีบาลาตาลีนี่ซ้อมมาแล้วที่ใต้เป้โหว่าไสขะชี้เนี่ยตะค้อนပြောตะค้อนไม่รู้อาหยาอยากจะเสียก็ตะเป้ซ้อมมาแล้วไอ้หลอกตะค้อนตะค้อนไม่รู้อายายောက်เด้ชาวเราอุเมดาวิยะติขาก็แลจีมาเมตตากรุณาก็แลปิวะสรอกหยอกกระเล่นักของตะเก้กูตนะจินดาได้สิ่งเนี่ยตนเลยซ้อมมาซ้อมชอบไปเด้สาธุดาแลอธิลีได้อย่าเอาเตียสาธุดาเลยเจาะไปเด้အခြေများစွာထုံနေအောင်ပြောရတာပေါ့ဗျာဆွဲရှိရှိပေါ့ဆွဲရှိရှိစိတ်ပါလဲပါအဲ့လိုသွန်သင်ဆုံးမပေးဘုန်းကြီးဆုံးဖုံးပေးတဲ့အခါမှာမြောက်ကလေးနှစ်ကောင်အနားမှာထားကဲမင်းတို့အဲ့ဒီတော့ထိုင်နေကြကွာမင်းတို့ကြောင်းသားလေးလျောက်ကွာမင်းတို့ဘုန်းကြီးခိုင်းကြရှိခိုင်းရတာပေါ့အောင်ကောင်းကပြောလို့တော်တော်ကောင်းတယ်အောင်မောင်းကတရားတရားကြွတ်ဆတ်ဆတ်လုပ်ခြင်းတယ်တော်ကြီးဆုံးပုံပြနေတဲ့အချိန်မှာသူတို့နှစ်ကောင်အနာမှာအထိုင်ခိုင်းထားတယ်။အောင်ကောင်းကညင်ညင်တက်တက်နေပေမဲ့အောင်မောင်ကထထကတယ်။သူကအကဝါဒနာပါခဲ့ပြီလေ။အကတက်နေတာဟုတ်။အောင်ကောင်းကနားလေတယ်။ဒီလိုနေရာမျိုးငါကလည်းလကားပါသူပြီးရတယ်နော်။အောင်မောင်ကတော့ဖောက်ဖောက်ပြီးထထက။ကတော့ဘုန်းကြီးကတစ်ချက်မှမငောက်ဘူးနော်။အောင်မောင်ကလူတွေကတော့ပွဲကြည့်ချင်းတော့လူရှိမှတော့ကားရတာပေါ့ကွာ။ဘုန်းကြီးကပွဲကြည့်နေတာမဟုတ်တာဘုန်းကြီးရှိကလည်းညောင်းယုံပင်မယုံဘောဟာကမေဇမနဲ့ကွာကိုနေရာကိုအသားလေးတားထိုင်နေသမားတစ်ချက်မှမဟုတ်ဘူးဗျအရှင်ဝါမေတ္တာကရုဏာအဲ့ဒါနဲ့ပြောတော့ညင်းနေတာပဲနောက်ကြဒီလိုပဲတခါတရံထတာဖောက်ဖောက်ကဘုန်းကြီးအဲ့လိုပဲရှိရှိလက်ရှိလေးပဲဆုံးမဖေးတာပဲအဲ့ဒါနဲ့ចောင်းသားခိုင်းတယ်လို့တစားတစားခိုင်းလာပါတယ်ပေါ်ရဆုံးဖုံးမင်းဖုံးပင်းနေစမှာတရတိကြွေကြတန်ချာဟဲ့အကောက်တရတိကြွေချပြီခွာအဖွားကောက်လေကွာမင်းတို့ကမှဘုန်းကြီးကစားရမှာပေါ့ဟာမင်းတို့မကရင်ဘုန်းကြီးကပဲစားဖုံးတော့မှာမဟုတ်ပဲကြောတော့အောင်ခေါင်းကဗျာဗျာကြောင်းအောင်ဖို့ဆင်းသွားတရတိကောက်လာရေရှိဘုန်းကြီးလည်းကြလာတတ်တာအောင်မဲကြောင်းသားတော့အတုံးကြတယ်ဆရာသမားတွေကပြောတာဟိုဆရာတော်ဆရာတော်များရဲ့အရှင်အဝါနဲ့ဒါဆိုရင်ဗျာဒီမြောက်နှစ်ကောင်ကလူလူပဲအသုံးချမယ်ဗျာလူလောက်ပဲဖို့တန်မယ်ဗျာဟုတ်ဗျဟုတ်တယ်တကယ်ပဲတရားတရားဖို့တန်လားဆုံးမတော်တယ်မူကများတော့အောင်မောင်းလဲတရားတရားကောင်းလားရေချမ်းခိုင်းတယ်
ဘိုက်တယောက်တပုံးကြီးရေသွက်ခါကြာကြီးရင်းတယ်မှာတယောက်တပုံးကြီးတကောင်တပုံးကြီးခိုင်းရေဆွဲလာရဘာကြအမှတ်ကြုံးကြီးဒီစီလဲရအဲတရားတဲ့မဟုတ်လားနေတိုင်းခိုင်းတာနေတိုင်းခိုင်းတော့ထုံးတယ်မြောက်ကလေးတဲ့ဒီအချင်းဒီစီလဲရမယ်ဒီအချင်းအမှတ်ကြုံးရမယ်ဒီအချင်းရေခိုင်းရမယ်တကယ်ကြုံသားလေးတို့ဖြစ်လာတာအဲ့ဒီအချင်းထုံးမြောက်အဲ့လိုနေစဉ်တရားစကားလေးဒီနည်းနည်းစီနည်းနည်းစီပြောပြောဆုံးမှပြေနောက်တစ်ဆင့်တက်လာညာနေဝင်ရင်ကြတော့ဘုန်းကြီးကအညောင်းလေးခောက်လိုက်စမ်းကြည့်တယ်စမ်းကြည့်တယ်တန်ချောင်းလေးခောက်ကြည့်တော့မြောက်နှကောင်ကအဲတန်ချောင်းလေးခေါ်စီဟာငါတို့ပဲရှိတယ်နော်ဘယ်သူမှမရှိတာမဟုတ်တော့ငါတို့သွားရုံပဲကွာမြောက်နှကောင်ကဘုန်းကြီးတန်ချောင်းကောက်တယ်ကျောင်းပေါ်တက်ပြကြတယ်အေးအေးမင်းတို့နောက်ကိုလေဒီတန်ချောင်းလေးခောက်တန်ကြရင်ဘယ်နေရာကကြာကြာမင်းတို့လာခဲ့တယ်နော်ကြက်သွားကြတော့သွားကြတော့နောက်နေ့နေဝင်ချင်းကြတော့တန်ချောင်းခောက်နောက်တစ်ကောင်တက်လာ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 မတူထိုင်ရပါဟောဟိုမှာဘုရားလို့ခေါ်တယ်နော်တက်ပြီဘုရားကိုရှိခိုးရင်မင်းတို့ကုသိုလ်သိရတာကွာဘေးရန်လုံးတော့ကွာအနောက်ရှိတဲ့ကဲနှွာကောင်းကျိုးတွေတိုးတက်တကွာမြတ်ဖျားရှိခိုးကြတယ်ဟောဒီလက်ကလေးတွေရပါတယ်ကွာမင်းကလည်းလက်ပါတာပဲဟုတ်ကွာဖြစ်ပါတယ်ကွာကောင်းပါတာနှစ်ခုပါတယ်ဖြစ်ပါတယ်ကွာရပါတယ်မင်းကမရဘဲနဲ့မလားမင်းကလည်းအဲ့ဒါနဲ့စိတ်ရှိလဲရှိတဲ့ပြေးတာမြောက်နှကောင်ဘုရားရှိခိုးတတ်တယ်နော်ဗဇက်ကတမဆိုတတ်တာဘုန်းကြီးအချိုးကြကြသင်ပြီးတော့မြောက်နှကောင်ဘုရားရှိခိုးပေါ်ရအဲ့ဒါနေတဲ့နေတဲ့လေထုံးနေရလက်ချက်ကြီးကျက်သူကလည်းဇွဲရှိမှကောင်းတာမတင်တဲ့ချက်တင်တဲ့ချက်မပြောတဲ့ချက်ပြောတဲ့ချက်ဆိုမျက်ချီပြတ်သွားတာကအရှင်ရသွားတတ်တာကိုအရှင်အရမခံဘူးရအဲ့ဒါနဲ့နေတယ်ဘုရားရှိခိုးပေါ်ရတယ်ရိခါပေါ်ရတယ်တမျက်စီလဲပေါ်ရတယ်အမိုက်ဆုံးပေါ်ရတယ်ဘုန်းကြီးဝေယဝိဇ္ဇကိစ္စချင်းနဲ့ဆောင်ရပေးပေါ်ရတယ်ကြောင့်မချမ်းတက်ပေးပေါ်ရတယ်နောက်တော့ဘုန်းကြီးတဆင့်တက်လာတယ်။တရားထိုင်ခိုင်းတာ။တန်ချောင်းခေါက်လိုက်။ကဲဘုရားရှိခိုးအရင်ရှိခိုး။တော်ပြီ။ကဲထိုင်တာ။မင်းတို့ခန္ဓာမှာလှုပ်နေတာလေးကိုသိချဆိုင်ပြီးတော့ကြည့်နေတော့ဘယ်မှရှိသိမရောက်နေတယ်ကွာဒါလေးပဲဆိုင်ကြည့်တာ။အဲ့လိုစားတည်ပြန်အစင်းစင်အစင်းစင်တရားမှခန္ဓာတရားထိုင်ခိုင်း။အောက်မဲ့မြောက်နှက်ကောင်တကယ်ယောဂီတွေဖြစ်လို့ဗျာ။အဲ့ဒါနဲ့နောက်နှစ်ကောင်လည်းဘုန်းကြီးကနာမည်ပြောင်းထားတယ်။အောင်ကောင်းကပြောရဆိုရတာကောင်းလို့ဆွေမျိုးလိုပဲအားကိုးရတာတော့မဆွေတဲ့။အောင်မောင်းကတော့တခါတရားကျွတ်ဆက်ဆက်နဲ့ရေတဲ့လုံးလို့မပွေတဲ့မဆွေနဲ့မပွေလို့ဘုန်းကြီးကနာမည်ပြောင်းထားတယ်။ငိုတော့ကသာသမားတွေလည်းတဲကတော့အောင်ကောင်းနဲ့အောင်မောင်းကအဲ့ဒါနဲ့နေတိုင်းတရားထိုင်ခိုင်းနေကြငေါလဲမငေါဘူးနော်ထုတ်လည်းမပြဘူးနော်ဟုတ်တယ်ဘုရားရဲ့လမ်းစဉ်ကအခုမှအတန်ဒေနာအတ္တေနာနာဘောတံတော်မေတိနာအတန်ဒေနာအတ္တေနာအာတန်တော်မိတာရိနာဒါအင်္ဂုလိမာလာပြောတဲ့ဆရာကဘာလို့လူဆိုးကြီးကိုဆုံးမတာဘုရားတော်လည်းမကံဘူးလည်းနဲ့လည်းမကံဘူးငြိညောင်းငင်းချကောင်းကိုဆုံးမလိုက်တာတော်လိုက်တာတော်လိုက်တာအင်္ဂုလိမာလာဘုရားရှိကြတာလူတွေအရှိတူတာကတော့အတန္တေနအတ္တေနနာဘောတံတို့မေတိနာလူတွေကိုတတ်တတ်တဲ့နာလာကြီးတွေရှင်ဆိုးကြီးကိုဘုရားရှင်ဆုံးမလိုက်တာတော့လည်းမကန်လည်းနဲ့လည်းမကန်ဘူးမြင့်တဲ့မြင့်ချမ်းစွာနဲ့မေတ္တာကရုဏာတွေနဲ့ဆုံးမလိုက်တာအခုလည်းဆရာတော်ဦးမေတ္တာကနောက်နောက်ပေါင်းဆုံးမလိုက်တာနှကောင်လုံးယောဂီတွေဖြစ်တဲ့နောက်ပိုင်းကျတော့အောင်မောင်းလည်းကောင်းသွားတယ်မပွေလည်းကောင်းသွားတယ်အဲ့ဒါနဲ့ဘုန်းကြီးကအားပေးလို့တော့ဗျာဟေးမပွေတော့မဆွေတော့မပွေတော့အောင်ကောင်းတော့အောင်မောင်းတော့မင်းတို့မြောက်ဆိုမဲ့ဒီပြင်းမြောင်းနေတော့တခြားစီပဲကွာမင်းတို့လူတွေလူတွေလိုဖြစ်ကုန်ပြီကွာအဲ့ဒါဘာကြောင့်လို့ဒီရလားကွာသာသနာနဲ့ပေးရလို့သာသနာနဲ့ဆက်သွဲပေးမဲ့ပညာရှိသူတော်ကောင်းတွေပေးရလို့မင်းတို့ဟာစိတ်နေစိတ်ထားလိမ္မာတယ်ယဉ်ကျေးတယ်ပြင်ပွေတယ်နေရတဲ့ကုသိုလ်ရနေတာမင်းတို့မှာ
ငါတို့တရိစ္ဆာန်တွေပဲဟဲ့ဆိုအားတော့မယုံနဲ့တော့အောင်ကောင်းတို့အောင်မောင်းတို့မဆွေတို့မပွေတို့ငါတို့တရိစ္ဆာန်တွေပဲဟဲ့ဆိုအားတော့မယုံနဲ့ကွယ်မင်းတို့သာသနာနဲ့ကောင်းကောင်းတွေ့ပြီကွာဒီဘဝကသူကြီးပြည့်ချွတ်ကွာလွန်သွားရင်ဒုက္ခတိဘဝရောက်မှာတရားပေါက်ဒုက္ခတိဘဝရောက်ပြီဆိုရင်တော့ဆက်အားတော့မတရားဖို့တရားရဖို့တရားပေါက်ပဲကွာမင်းတို့စိတ်အေးရပြီကွာမင်းတို့လူလောက်ကိုသုံးကြနေကြပြီအဲ့ရောက်မြောက်ဟာကတဲ့တယ်ဆိုတာကသဘာဝအနေအချင်းသာပြောတာကအကသင်ပေးတတ်တဲ့ပုဂ္ဂိုလ်နဲ့တွေ့ရင်ကတဲ့သာပဲပြောတာလေတရားသင်ပေးတတ်တဲ့ပုဂ္ဂိုလ်နဲ့ပြောတရားအလုပ်ပါလုပ်တတ်တယ်လေဗျမြောက်တောင်စိတ်အေးရတယ်ဒါပြင်ဒီတရိစ္ဆာန်ဥယျာဉ်တွေကမြောက်ချေစားတဲ့တရိစ္ဆာန်တွေလည်းအဲ့လိုပဲဖြစ်မှာပေါ့ဗျသင်ပြပေးတတ်တဲ့ပုဂ္ဂိုလ်တွေသင်ပြမှုတွေကောင်းရမယ်ဆိုရင်ကိုယ်လည်းပဲတရားစကားတွေသာကြွယ်ရကြမယ်ဆိုရင်သူတို့လေးပဲနော်ကောင်းကျိုးတူကြမှာပဲကောင်းကျိုးရကြမှာပါသာယမနုတေအတိထုချာအကျင့်လည်းရှိစွာအပြည့်ပဲအတိထုချာပညာရှိလူပညာရှိလူပုဂ္ဂိုလ်အများတို့ကသုတိတ်ချီတော်နိမန်လမစနစ်မအောင်စွာအဆောင်ပါကောင်းစွာမချွတ်သင်ပေးအပ်ပါပြီတော့မဂ္ဂတောပိအတိထုံထိုင်တော်တွေကမြောက်ရိုင်းပင်တော်လဲတန်တော်ဧဝစီအစဉ်ဤရင်ကြီးရဒီသာလျင်ဟောဒီစေဣဇယသာသနာကြောင့်ကောင်းစွာမတွေ့ဖြစ်ရပါပြီတတိသာသနာ။ဒါကြောင့်မိမိတို့တို့ဒီမှာဗုဒ္ဓသာသနာတော်မြတ်ကြီးနဲ့တွေ့ကြုံဝင်ရတယ်ကိုယ်ဟာကိုဉာဏ်နဲ့ကြည့်ပါတိငါပါလေနှစ်ဘယ်လိုအရှင်းလဲသုံးငါပါလို့ရမှာလေလေးမမပါရှိတယ်ငါရှိတာတွေကဘယ်လိုဟာတွေလဲသာသနာကပေးထားတဲ့အသိဉာဏ်နဲ့ဒီကြားရှိတိငါပါလေလူလူဆိုတာတရားနဲ့အတန်ဆုံးသောဘဝကုဏ္ဏတိဆာနေနဲ့နှိမ့်ပြောလိုက်တာကကိုတောက်ယုံနေတဲ့တတ္တဝါလေးတွေကိုဥဒ္ဒါရုံထုတ်ပြလိုက်တာကကိုယ့်ကိုယ်ကိုမြင့်တွက်ဖို့ရအတွက်ထုတ်ပြလိုက်ခြင်းဖြစ်တယ်။မဟာလူတရားနဲ့အတန်ဆုံးသောလူဘဝ။တရားဆိုတာလေလူနဲ့မှပူတန်တယ်။လူကလည်းတရားနဲ့မှတန်တာ။ဒါကြောင့်သာဝဏေစီပွားရေးလူမျိုးပါပဲလို့တရားနဲ့ဆုံးသတ်နိုင်ရမယ်။တရားကိုပန်းနိုင်ပြထားနိုင်ရမယ်။နဲ့ဘယ်လိုအရှင်းလဲကို့အရှင်းလဲတွေ့ကြည့်အောင်လူဘဝကောင်ကြီး6ချက်နဲ့ပြည့်စုံတယ်ဒီဘုရားသာသနာနဲ့ပြည့်ရခြင်းဘုရားပွင့်ရအခါနဲ့ကြုံကြခြင်းဘုရားသာသနာရှိရအခါနဲ့ကြုံကြခြင်းဘုရားမရှိတော့ပေမဲ့သာသနာရှိရင်ဘုရားရှိတယ်လို့ပဲခေါ်ရတယ်ဘုရားသာသနာနဲ့တွေ့ကြုံပွင့်ရခြင်းနဲ့သာသနာနဲ့ဆက်သွယ်ပင်နိုင်တော့ဒီကောင်ဖာကောင်ဆရာကောင်တမကောင်ပညာရှိသူတော်ကောင်ပုဂ္ဂိုလ်များနဲ့တွေ့ကြုံခွင့်ရခြင်းသို့သာသနာရှိတဲ့နေရာမှာဖြစ်ခွင့်နေခွင့်ရခြင်းဘယ်ချိန်ထပြီးတရားအလိုကုသိုလ်လိုလှုပ်ကျင်သေးတယ်လဲအေယကထလှုပ်ကျင်သေးတယ်လားဘယ်ချိန်လှုပ်ကျင်သေးတယ်လဲအချိန်မရပြုလို့အားထုတ်လို့ဖြစ်နေတဲ့နေရာမှာလူဖြစ်ခွင့်ရခြင်းလေးရုပ်ပိုင်းဆိုင်ရာခန္ဓာတည်ဆောက်မှုပြည့်စုံခြင်းမျက်စိကောင်းတယ်နားကောင်းတယ်ငါကြီးနဲ့ခြေလက်တွေပြည့်စုံတယ်မရှိပိုင်းဆိုင်ရာခန္ဓာတည်ဆောက်မှုပြည့်စုံခြင်းတတ္တတရားကောင်းတယ်။သမ္မာဒိဋ္ဌိစစ်စစ်ဖြစ်တယ်။စေရနာကောင်းကောင်းထားတတ်တယ်။၆ဘဝရဲ့အနှစ်လိုခေါ်ဆိုရတဲ့ကောင်းမှုကုသိုလ်တရားကိုအလွန်လိုလားလာတဲ့ကုသိုလ်ဆန္ဒပြင်းပြသူလူတယောက်ဖြစ်ခွင့်ရခြင်း။အာကိုအစင်ကသမ္မာအစင်မှမဟုတ်ပဲနဲ့။ရှားကမတ္တတောက်ကမတ္တပိဿံပစ္စည်းရှားကမတ္တနဲ့ဆုံးသတ်ရမယ်ဘဝမျိုးမှမဟုတ်ပဲနဲ့။ဘဝရဲ့အစီအနှစ်တွေကိုထုတ်ယူရမယ်မြင့်မြတ်သောဘဝဖြစ်နေတယ်။သုံးငါပါလို့ရမှာလေ။ဘဝရဲ့ပန်းတည်းကောင်းမှုတရားသာဖြစ်တဲ့ကြောင့်ကောင်းမှုကိုယ်တော်ကိုဖြစ်တဲ့နည်းနဲ့ရအောင်ပြုရမယ်။ပိုက်ဆံရှာတယ်ပိုက်ဆံရတယ်ပိုက်ဆံကိုလေကားပေါ်မှာထောင်ပြီးတော့ဘဝရဲ့ပန်းတည်းဖြစ်တဲ့ကောင်းမှုတရားအစ်လှမ်းယူနိုင်ရမယ်။ပစ္စည်းရှာတယ်ပစ္စည်းရတယ်ပစ္စည်းကိုလေကားပေါ်မှာထောင်ပြီးတော့ဘဝအနှစ်တရားတွေကိုလှမ်းယူနိုင်ရမယ်။သာဝဏေကျမ်းမာရေးစီးပွားရေးအလုပ်တွေကိုပန်းနိုင်ခြင်းမထားပဲအဲ့ဒါတွေကိုလေကားပေါ်မှာထောင်ပြီးတော့
ဘဝပန်းတဲ့တရားများစံကန်နိုင်ရမယ်ကာမဘုဒ္ဓဝဖြစ်တဲ့နေရအောင်လုပ်နိုင်ရမယ်ကုလညာပန်းရောက်ပြီဆိုပြန်ပြီးတဲ့စည်ရင်အတွက်ပိုက်ဆံစည်ရင်အတွက်တာကဒါအဲ့စည်ရင်ဒီဒါအဲ့တဲ့ဒီခဏနေပါလေကိုမအင်းရှင်ကအင်းရှင်စည်ရင်ကလိုသေးတာနိဗ္ဗာန်မဲ့ဘုရားတိဘယ်သူထားမှပြန်မအဲ့ရမယ်အင်းရှင်စည်ရင်ကလည်းတွေ့ရမှာတပတ်ပြင်းတပတ်ကြံချုပ်တလားပြီးတော့လာချုပ်ပြန်ပေါင်းတနည်းပြီးတော့နှစ်ချုပ်ပြန်ပေါင်းကုသိုလ်ရတာတော့ပြောစရာကောင်းတာဘာရှိလို့လဲဗျ။ဒါကကောင်းမှုကုသိုလ်ကိုအေကံလို့ရမယ်။လေးငါမှဘာရှိလဲခန္ဓာရှိတယ်ရုပ်နာရှိတယ်။မာသူတ္တဝါစတိယပညာအနေနဲ့စကားပြောဖြစ်ရုံနဲ့သုံးကြတာ။ပညာကစကားပြောဖြစ်ရုံရဲ့အလုတ်ဖြစ်ရုံရဲ့ဒါပဲ။ปรมัตถ์อปุญญิงผู้เยอมันตีผู้เยถ้าอย่างขันธ์ရှိတယ်နိုင်ယုံရှိငါဒီရှိနေတဲ့အရာဘယ်လိုဟာနေလဲအကြောင်းကြောင့်ဖြစ်တယ်အကြောင်းရှိတယ်လို့ဖြစ်တယ်အကြောင်းရှိတယ်လို့ဖြစ်တယ်အချင်းစီးသွားတာနဲ့ဘယ်သက္ကရိယာနဲ့မထိန်းထားလို့မရဘယ်နည်းပညာနဲ့မယက်ထားလို့မရပြတ်သွားတယ်ပြောင်းသွားတယ်အာနိစ္စပြတ်တမ်းပြောင်းတဲ့ညင်းဆဲနေတဲ့ဒုက္ခအချင်းတမ်းလည်းညင်းဆဲနေတဲ့ဒုက္ခကိုယ်ပြည့်နေတဲ့ခန္ဓာကိုယ်ကိုနည်းနည်းမှမငဲ့နည်းနည်းမှအာနာယမမတိကိုယ်အလိုနဲ့အများရန်ဆန့်ကျင်ပဲလောက်နေတဲ့အနတ္တသဘောတည်းရှိတယ်။ဟောငါခန္ဓာဒီလိုကိုလို့ညာနဲ့သိအောင်လုပ်ပြီးတော့ဒီခန္ဓာတွေကဘဝအနှစ်တွေကိုဩနာတိချင်းလက်ဦးအောင်ခတ်တော်တို့ခန္ဓာနဲ့ထောက်ယူဖို့ဟာသာသနာနဲ့ပြည့်စုံခဲ့လို့ဘဝမှာအရေးအကြီးဆုံးကိစ္စပါဗျာ။ဒါကြောင့်စိတ်အေးစရာသာသနာနဲ့ပြည့်စုံခဲ့နေပါဦးတည်ပြီးတော့ဘဝအနှစ်ကောင်းမှုတွေနေ့စဉ်တိုးအောင်ကြိုးစားကြရုံပေါ့ဗျာ။တရားကတ္တပုံညာတံပြုအပ်ပြီးတော့ကောင်းမှုရှိသည်ဤအဖြစ်ကောကတ္တပုံညာတသိအစ္စရာသာသနာကြောင့်ကောင်းစွာပွားတို့လူတော်ကိုပါဏိတဗျာအစရှိဝန်တော်ပညာရှိသူတော်ကောင်းတို့သည်ပဒံတံဒီမေတ္တာနှလုံးအထာဆုံးဖြင့်ရှင်ပြုံးချီတာကောင်းစွာမတွေ့ချီးမွမ်းတော်မူကြလေကုန်သတည်းတဏ္ဍာယီဆိုတော်ရောပေါ့ဗျာဤသို့လည်းစီအေးစရာသာသနာတရားကျမ်းစာကြရတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုဆောင်အမြတ်တရားတွေကြောင့်ဘေးရန်ပုခတ်တက်လွှဲခြင်းကြရဲ့ကောင်းကျိုးချမ်းသာများជីវတ်တို့တပြည့်စုံကြပြည့်လင်းကြကြမှာမှချမ်းချမ်းသာသာကြိုးစားရှင်ရှင်အားကိုးစီရာဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားတို့ပါအောင်ကျိုးစားအထောက်အထားရကြလေအပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်အပြင်တဘဝလုံးကြီးငြိမ်ရင့်ကျဲအေးချမ်းစွာလင်းနိုင်ကြသည်ရှင်ရုပ်ကတင်းလွယ်ခြင်းရာအသင်္ခတရနိဗ္ဗာန်မြတ်ကိုလည်းကုသောအကျင့်လင်းမြန်သောအတိညာဖြင့်အရဟတ္တဘုဘမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း